ရန်ကုန်တိုင်းတောင်ကုန်းမြို့နယ်16ရက်ကွယ်မြည်နန္ဒာလမ်းမှာရှိတဲ့ NIDBG IDK ပညာဌာနကျောင်းမှာဖေဖော်ဝါရီလ13ရက်နေ့ကကျရောက်တဲ့မြန်မာနိုင်ငံလွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့68နှစ်မြောက်မွေးနေ့နဲ့မြန်မာနိုင်ငံကလေးများနဲ့ထိမ့်မက်ကန်းနာကိုကျင်းပပြုလုပ်ခဲ့ပါတယ်ဘီဂျီတွေးကူညီပေးရေးအဖွဲ့ကဦးစီးကျင်းပပြုလုပ်တဲ့ဒီခမ်းနားမှာကလေးငယ်တွေကိုအာဟာရဒါနအနေဖြင့်ထမင်းကျွေးမွေးခြင်းအချိုးရင်နဲ့မုတ်တွေကျွေးမွေးတာတွေကိုပြုလုပ်ခဲ့ကြပါတယ်ဒီခမ်းနားမှာပြည်မပုတ်ကလေးကလူရှင်တွေကလည်းလာရောက်လူတန်းခဲ့ကြပြီးကလေးငယ်တွေရဲ့မိဘတွေနဲ့တောင်ကုန်းဆင်းရဲချွတ်တဲ့နာမကျန်းသူများအကူအညီဆောက်ရှောက်ရေးကွန်ရက်အဖွဲ့ဝင်တွေကလည်းလာရောက်ကူညီဆောင်ရွက်ပေးခဲ့ကြတာပါတက်ရောက်လာတဲ့ကလင်းငယ်ရောက်တရားကျော်ကိုလက်ဆောင်ပစ္စည်းတွေပေးအပ်ခဲ့ကြပြီးပျော်ပွဲရှင်ပွဲတွေနဲ့ကြပြာရွတ်ဆိုပြိုင်ပွဲတွေကိုလည်းကျင်းပပြုလုပ်ပေးခဲ့ကြပါတယ်ဒီကြောင်းကို BG သွေးကူညီပေးရေးအဖွဲ့ကဦးစီးပွင့်လင့်ခဲ့တာဖြစ်ပြီးဆင်းရဲချွတ်တဲ့ကလင်းငယ်တွေနဲ့မိဘမဲ့ကလင်းငယ်ရောက်150ကျော်ကိုအတန်းပညာအပြင်ကွန်ပျူတာဆက်ချုပ်စတဲ့အတန်းမွန်းဝမ်းကြောင်းပညာတွေကိုလည်းသင်ကြားပေးနေတာဖြစ်ပါတယ်ပီဂျီသွေးကူညီပေးရေးအဖွဲ့ကမကြသေးမီကလည်းသွေးလုံးပေါင်း150ခန့်ကိုစေယုံတွေမှာတွားရောက်လှူဒန်းခဲ့ကြသေးတယ်လို့သိရှိရပါတယ်ခင်ဗျာ